အားလုံးပဲမင်္ဂလာပါအောင်စီဂိမ်းမင်းရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုလိုက်ပါရစေဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကို၄ဘေးမြေပုံအတင်းမှာလောက်လို့ရမယ့်နီလန်းတချို့ကိုပြောပြပေးသွားမှာဖြစ်ပါတယ်ရှေးအရင်တရက်နှစ်ရက်ကကျွန်တော်၄ဘေးမြေပုံမှာလောက်လို့ရမယ့်နီလန်းတချို့ကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်ဒီဗီဒီယိုမှာလည်းရှေးမှာတင်ခဲ့တဲ့ဗီဒီယိုလိုမျိုးပဲလုံးဝအသုံးဝင်မဲ့နီလန်းကောင်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်နီလန်းလေးတွေကတော့တငယ်ချင်းတို့ဂိမ်းကစားတဲ့အခါမှာတော်တော်လေးကိုအသုံးဝင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဗီဒီယိုလေးကိုအစအဆုံးကြည့်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုက်ပါတယ်ဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ Channel ကို Subscribe မလို့ได้ผู้ส่วนเนาะ subscribe นี่ให้ไปแก่ผู้ก็เลยต้องสู้ไล่ไปได้โอเคเรานีแลนเลสตาร์ไลน์เอาปฐมสงนีแลนเลก็တော့ DM ปုံစံမျိုးပဲဖြစ်ပါတယ် DM ปုံစံမျိုးอ่ะส่วนตังเงินจีนโนฤอนิเนเกมกะซ่าได้အခါမှာတော်တော်လေးကိုအသုံးဝင်နေအိမ်တစ်လုံးပဲဖြစ်ပါတယ် DM ကိုတังเงินจีนโนฤอนิเนဘယ်လိုမျိုးအသုံးချရမလဲဆိုရင်အခုလိုမျိုးကျွန်တော်လာတဲ့ပုံစံတိုင်းလေးလာပြီးတော့ DM ရဲ့ခေါင်းမူဘောကိုတက်ပြီးွားလို့ရှိရင် DM ခေါင်းမူဘောကနေ enemy ကိုအသာစီးယူပြီးပြင်မဲ့ဆိုလဲပြစ်လို့ရတာပဲဖြစ်ပါတယ်တကယ်လို့တังเงินจีนโนကအခုလိုမျိုးအိမ်ခေါင်းမူဘောမှာနေရတာကိုမလုံခြုံဘူးလို့ထင်နေဆိုရင်အခုလိုမျိုးမိโกပြောင်းတဲ့ဝင်ထိုင်နေမယ်ဆိုလဲထိုင်လို့ရတာပဲဖြစ်ပါတယ်တကယ်ချင်းတို့တွေအနေနဲ့ဒီနေရာကို enemy လာပြီးဆိုမှကိုလုံရင်လိုသလိုထပြီးပြင်မယ်ဆိုလဲပြစ်လို့ရတာပဲဖြစ်ပါတယ် enemy ကိုပြစ်ပြီးွားတာနဲ့ပြန်ထိုင်လိုက်မယ်ဆိုရင်ဘယ် enemy ကမှကိုဒီနားမှာရှိနေတယ်ဆိုတာကိုသိမှာမဟုတ်ပါဘူးဒီနီလန်းလေးကလည်းတကယ်ချင်းတို့ဂိမ်းကစားတဲ့အခါမှာလုံးဝအသုံးဝင်မဲ့နီလန်းတစ်ခုပဲဖြစ်ပါတယ်ဒါကတော့ပထမနီလန်းလေးပဲဖြစ်ပါတယ်ကျွန်တော်တို့ဒုတိယနီလန်းလေးကိုတွားလိုက်အောင်ဒုတိယနီလန်းလေးကတော့ DM နှလုံးပဲဖြစ်ပါတယ် DM ပုံစံမျိုးတွေကိုတော့လေးဘေးမြေပုံရဲ့200တတော်များမှတွေးရနိုင်တာပဲဖြစ်ပါတယ်အခုအိမ်ကတော့ပထမကျွန်တော်ပြောပြခဲ့တဲ့အိမ်နဲ့ဒီပုံစံနဲ့အိမ်ပဲဖြစ်ပါတယ် DM မှာလည်းတငယ်ချင်းတို့တွေအနေနဲ့ခုနားလိုမျိုးလေးပဲအိမ်ခေါင်းမိုးဘောကိုတက်ပြီးဒီပုံကနေ enemy ရဲ့အခြေအနေကိုခတ်မှန်ပြီးခနာပုံစံတိုင်းလေးပဲ DM မိကိုပြောင်းနေမှဝင်ထိုင်နေတာမျိုးတွေအိမ်ပုံကနေလှမ်းပစ်တာမျိုးတွေလုံးမဲ့ဆိုလဲလှုပ်လို့ရတာပဲဖြစ်ပါတယ်တကယ်လို့တငယ်ချင်းတို့ကဒီနေရာမှာမနေချင်တော့ဘူးဆိုရင်လည်းအခုလိုမျိုးလေးပြေးပြီးတော့ဟိုဘက်အိမ်မို့ခုံလိုက်မယ်ဆိုရင်လည်းတငယ်ချင်းတို့တွေအနေနဲ့ဒီနေရာမှာလာပြီးနေလို့ရတာပဲဖြစ်ပါတယ်တကယ်လို့ enemy တွေကိုတွေးခဲ့တယ်ဆိုရင်တော့မှကိုကိုလှမ်းပြစ်လို့မရပါဘူးဘာလို့လဲဆိုတော့တိအင်ခေါင်မိုးရဲ့အနေထားကလုံးဝကိုကိုလုံခြုံမှုပေးတာပဲဖြစ်ပါတယ်ခုတကယ်လို့ enemy ကအနောက်ဘက်လာတယ်ဆိုလဲကိုကဒီကနေလှမ်းပြစ်လို့ရတာပဲဖြစ်ပါတယ်အရှိဘက်မှာ enemy ရှိနေတယ်ဆိုလဲကိုကဒီကနေအခေါင်မိုးကိုကာပါယူပြီးတော့ enemy ကိုကိုပိုင်ရင်ပိုင်တယ်လို့လှမ်းပြစ်လို့ရတာပဲဖြစ်ပါတယ်ဒီခေါင်မိုးရဲ့ပုံစံကိုကြည့်မယ်ဆိုရင်ခေါင်မိုးတစ်ခုလုံးကကာပါယူလို့ရမယ့်အနေထားပဲဖြစ်ပါတယ်တငယ်ချင်းတို့အနေနဲ့လည်းဒီလိုအိမ်ခေါင်မိုးတွေကိုအသုံးချပြီး enemy ကိုပြစ်မဲ့ဆိုရင်တော့လုံးဝအသာစီးရမှာပဲဖြစ်ပါတယ်။ဒါကတော့ဒုတိယနီလန်းလေးပဲဖြစ်ပါတယ်။ကျွန်တော်တို့တတိယနီလန်းလေးကိုတွားလိုက်အောင်။တတိယနီလန်းလေးကတော့ဒီပုံစံအိမ်အနေထားပဲဖြစ်ပါတယ်။ဒီပုံစံအိမ်အနေထားမျိုးမှာလည်းတငယ်ချင်းတို့အနေနဲ့ enemy ကိုအသာစီးရယူဖို့ဆိုရင်တငယ်ချင်းတို့အနေနဲ့အိမ်ခေါင်မိုးဘောကိုတတ်ရမှာပဲဖြစ်ပါတယ်။အိမ်ခေါင်မိုးဘောကိုတတ်ပြီးတော့မှအပေါ်ကနေ enemy ကိုကိုကအသာစီးယူပြီးပြစ်မဲ့ဆိုရင်တော့လုံးဝအသာစီးရမှာပဲဖြစ်ပါတယ်။ဟိုဘက်ခြံလာမဲ့ enemy ကိုကိုကဒီကနေစောင်းပြစ်မဲ့ဆိုလဲပြစ်လို့ရတာပဲဖြစ်ပါတယ်။အခုဒီအိမ်မှာကြည့်မဲ့ဆိုရင် enemy တကောင်ကားနဲ့အရင်ရောက်နေတာပဲဖြစ်ပါတယ်။ဒီမှာရှိနေတဲ့ enemy ကိုကျွန်တော်တတ်ဖို့ကျွန်တော်ဒီရဲ့မိကိုပြောင်းနေမှဝင်ထိုင်နေလိုက်တာပဲဖြစ်ပါတယ်။enemy ကတော့ကျွန်တော်ကိုလိုက်ဆောက်ရှာနေတာပဲဖြစ်ပါတယ်ကျွန်တော်ကတော့ပိုင်ပြီးဆိုတာနဲ့ enemy ကိုလှမ်းပစ်လိုက်တာပဲဖြစ်ပါတယ်ဒါပေမဲ့ enemy ကတော့မနှောပါဘူးသူ့ဘယ်ကပြင်းနေမှန်းလဲသူမသိပါဘူးအခုဒီမှာကြည့်မယ်ဆိုရင်အပြင်ထွက်လာတာကိုကျွန်တော်စောင့်နေတာပဲဖြစ်ပါတယ် enemy အပြင်ထွက်လာပြီးဆိုတာနဲ့ကျွန်တော်က enemy ကိုလှမ်းပစ်လိုက်မှာပဲဖြစ်ပါတယ်အခုဒီမှာကြည့်မယ်ဆိုရင် enemy မွေလောက်ပြီးထွက်လာတာပဲဖြစ်ပါတယ်သူမွေလောက်ပြီးထွက်လာတာနဲ့ကျွန်တော်သူ့ကိုလှမ်းပစ်လိုက်တာပဲဖြစ်ပါတယ်တကယ်ချင်းတို့တွေလည်းအခုလိုမျိုး enemy တွေကိုအကြောင်းကွဲရိုက်ပြီးပြင်မယ်ဆိုလဲပြစ်လို့ရတာပဲဖြစ်ပါတယ်အခုဒီမှာကြည့်မယ်ဆိုရင် enemy တစ်စကွက်ကားနဲ့ရောက်ချလာတာပဲဖြစ်ပါတယ်တစ်စကွက်လုံးကိုကျွန်တော်အိမ်ခေါင်မိုးအသာစီးယူပြီးပြစ်လိုက်တာပဲဖြစ်ပါတယ် enemy တစ်စကွက်လုံးသေသွားတာပဲဖြစ်ပါတယ်ကျွန်တော်တို့ဘယ်ကနေပြစ်နေမှန်းဆိုတာကိုတို့ခတ်မှန်းလို့မရပါဘူးတို့ကတော့အိမ်ထဲကိုပဲတဲကြီးမဲကြီးလိုက်ရှာနေတာဖြစ်ပါတယ်အခုဒီမှာကြည့်မယ်ဆိုရင်ကျွန်တော်အိမ်ခေါင်မိုးအသာစီးယူပြီးပြစ်လိုက်တာ enemy တစ်စကွက်လုံးသေသွားတာပဲဖြစ်ပါတယ်တငယ်ချင်းတို့တွေလည်းအခုလိုမျိုးနီလန်းလေးတွေကိုအသုံးပြုပြီး enemy ကိုပြစ်မယ်ဆိုရင်တော့တငယ်ချင်းတို့ဂိမ်းကစားတဲ့အခါမှာလုံးဝပျော်ရွှင်မှုရှိမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါအောင်စီဂိမ်းမင်းမှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းသင်ဆက်ပေးသွားမှာဖြစ်ပါတယ်တငယ်ချင်းတို့တွေအနေနဲ့ subscribe မလုပ်ရသေးဘူးဆိုရင် subscribe လေးနဲ့အားပေးခဲ့လို့ရပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဗီဒီယိုလေးကိုစုံအောင်ကြည့်ပေးတဲ့အတွက်တငယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်